မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့မတ်လ16ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ KIO ရဲ့ဗဟုဌာနချုပ်လိုက်စာအနီကအကြီးဆုံးနောက်ဆုံးကြံတဲ့စစ်ကောင်စီတပ်ရဲ့ဘူမရတောင်တပ်စခန်းကြီးကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကမနေ့ကသိမ်းပိုက်လိုက်ပါတယ်။ကရင်ပြည်ကြိုင်းစိတ်ကြီးမြို့နယ်ကြိုက်တုံမြို့ကစစ်ကောင်စီတပ်ရဲ့ဗျူဟာစခန်းကုန်းသိမ်းတိုက်ပွဲတွေမှာဗျူဟာမူအပါဝင်အယောက်60ကျော်လက်နက်ချအညံ့ခံခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့ပို့အမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌကိုပြည်သူတွေအထင်မြင်မားစေဖို့အွန်လိုင်းကနေဘလို့မတမာမှုတွေနဲ့တိုက်ခိုက်နေပါတလေမုံပြင်းနယ်မှာစစ်ကောင်စီကတကြံပွဲကိုစီစီကားကားကျင်းပဖို့ပြင်ဆင်နေတာအောင်မြင်နိုင်ပါမလားဆိုတာနဲ့နိုင်ငံရေးလက်ကွက်ကိုတတိထားဖို့အမျိုးသားညီညွတ်ရေးအစိုးရကဘလို့တတိပေးလိုက်တယ်ဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါKIO လိုက်စာပဟုဌာနချုပ်အနီးကအကြီးဆုံးနောက်ဆုံးကြံစစ်ကောင်စီတပ်ရဲ့ပွမ်ရာပွမ်တပ်စခန်းကြီးကိုမနေ့ကသိမ်းပိုက်လိုက်ပြီးကြံတဲ့စခန်းသေးကစစ်ကောင်စီတပ်တွေဟာလည်းထွက်ပြေးနေကြပြီလို့ KIO ကပြောပါတယ်တိုက်ပွဲစတင်ပြီးတပတ်ကျော်ကြာမှပွမ်ရာပွမ်စစ်ကောင်စီတပ်စခန်းကိုတိုက်ခိုက်သိမ်းယူလိုက်ပြီလို့ကချင်နုလရေးအဖွဲ့ KIO တတိယပြန်ကြားရေးတာဝန်ခံဘူမူးကြီးနော်ဘူးကအတည်ပြုပါတယ်ပုံရပုံတဆခမ်းမှာပမောအခြေဆိုင်စစ်စင်ရင်နဲ့ကုကဲမှုဌာနချုပ်စကခ21ပြူဟာမူကိုတိုင်တတ်ထိုင်ထားတဲ့တဆခမ်းဖြစ်တယ်လို့အဲ့ဒီတဆခမ်းကနေလိုင်းစာဌာနချုပ်ကိုလက်နဲ့ကြည့်ပစ်ခတ်ပြီးချင်းကြောက်နေတဲ့တဆခမ်းကြီးဖြစ်ပါတယ်ထွက်ပြေးလွတ်မြောက်သွားကြတဲ့စစ်ကောင်စီတပ်သားတွေကို KIA ဆက်လက်တိုက်ခိုက်နေတဲ့အတွက်တိုက်ပွဲဖြစ်ပွားနေဆဲဖြစ်တယ်လို့ KIA ရှစ်တန်းတရင်ရင်မြစ်တွေကပြောပါတယ်ကရင်ပြည်ကြိုင်းစစ်ကြီးမြို့နယ်ကြိုက်တုံမြို့စစ်ကောင်စီတပ်ရဲ့ဗျူဟာစခန်းကုန်းသိမ်းတိုက်ပွဲမှာတော့ဗျူဟာမူးအပါဝင်အယောက်60ကျော်လက်နက်ချအညံ့ခံခဲ့ပြီးလက်နက်ခဲယံအများပြားကိုလည်း KNL တော်လိုင်းရင်အားစုတွေကသိမ်းပိုက်ရရှိခဲ့တယ်လို့ဒေသတွင်းသတင်းအရင်းမြစ်တွေကပြောပါတယ် KNU တပ်မဟာ6နယ်မြေစစ်ကောင်စီတပ်ကြိုက်တုံဗျူဟာစခန်းကုန်းကိုပြီးခဲ့တဲ့ဇန်နဝါရီလ28ရက်နေ့ကစပြီး KNL တော်လိုင်းရင်အားစုအဖွဲ့တွေကစတင်တိုက်ခိုက်ခဲ့ရမှာနှစ်ဖက်စစ်ရေးတိုက်ပွဲတလကျော်အကြာဖြစ်ပွားခဲ့ပါတယ်ကြိုက်တုံမြို့စစ်ကောင်စီတပ်ဗျူဟာစခန်းကိုမြေပြင်ကနေစစ်ကူနဲ့ရိတ်ခါတွေလာရောက်ပြီးတော့မပို့နိုင်တဲ့အတွက်လေကြောင်းကနေပဲရိတ်ခါတွေကိုစစ်တပ်ကလာရောက်ပို့ဆောင်ခဲ့တာဖြစ်ပါတယ်ကြိုက်တုံအခြေချစစ်ကောင်စီတပ်ဗျူဟာစခန်းကို KNL တော်လိုင်းရင်အားစုအဖွဲ့တွေကမတ်လ13ရက်နေ့မနက်6နာရီလောက်မှာစတင်တိုက်ခိုက်ခဲ့ပြီးဗျူဟာထဲမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့လက်နက်ချအညံ့ခံခဲ့ကြတာပါကြိုက်တုံအခြေဆိုင်စစ်ကောင်စီတပ်ဗျူဟာစခန်းကို KNL တော်လိုင်းရင်အားစုအဖွဲ့တွေကမတ်လ13ရက်နေ့မနက်6နာရီလောက်မှာစတင်တိုက်ခိုက်ခဲ့တာပါအာဏာတင်စစ်တပ်ကိုတိုက်ခိုက်သွားမယ်ဆိုတဲ့မွန်ပြည်တပ်ပါတီ AD ကကြေညာချက်ထုတ်ပြန်ပြီးတလပြည့်မှာစိတ်မယောနဲ့မှုတုံမြုပ်နဲ့အတွင်းရှိစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကိုနေရာနှစ်ခုမှာတိုက်ခိုက်ခဲ့တယ်လို့ပါတီကသိပေးထုတ်ပြန်ပါတယ်မွန်ပြည်တပ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးNMSPAD ဟာမတ်လ14ရက်နေ့မနက်7:00ခွဲအချိန်ခန့်ကကြိတ်မယောမြို့နယ်ရှိကြံတော်ကျေးရွာမှာခြေစိုက်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါစစ်ကောင်စီတပ်ဖွဲ့ဝင်အင်အား15-20ကြားအထိုင်ချထားတဲ့ကြိတ်မယောစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့တာလို့မွန်ပြည်တပ်ပါတီ AD ပြောခွင့်ရနိုင်ပညာမှုန်ကတာဝန်တိုင်းကိုပြောပါတယ်ရခိုင်ပြည်တောင်ပိုင်းမန်အောင်မြို့မှာစစ်မှုထမ်းဖို့စီရင်တွေကိုတရက်တည်းနဲ့အပီးလာတင်ဖို့စစ်ကောင်စီရဲကြေးအုပ်ချုပ်ရေးမှုတွေကိုညွှန်ကြားထားတယ်လို့ဆိုပါစစ်တင်နှန်းကိုမန်အောင်စစ်ကောင်စီတပ်ရင်းတွေမှာတင်နှန်းပို့ချမှာမဟုတ်ပဲစစ်တွေမျိုးမှာပို့ချမှာဖြစ်တယ်လို့မောင်ဒေသခံတွေကပြောပါတယ်အသက်အရွယ်24နှစ်ကနေ30ကျားတွေကိုအများဆုံးပထမဆုံးခေါ်ယူมาဖြစ်ပြီးနောက်ပိုင်းမှာတော့အသက်18နှစ်နဲ့35နှစ်အကြားလူငယ်တွေနဲ့လူလတ်ပိုင်းအရွယ်တွေကိုခေါ်ယူมาဖြစ်တယ်လို့ဆိုပါတယ်စစ်ကောင်စီကအခုမတ်လအတွင်းရခိုင်ပြည်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိပေမဲ့တန်တွဲမန်အောင်နဲ့စစ်တွေတို့မှာစစ်မှုထမ်းစီရင်တွေကိုအလောတကြီးကောက်ခိုင်းနေတယ်လို့ဒေတာကံတွေကဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါပို့အမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌရဲ့အကောင့်အတူတွေနဲ့အင်တာနက်ပေါ်မှာအမုန်းစကားတွေဖြန့်ဝေနေပါတယ်တဟာတော်လန်ရေးကိုပုံဖြတ်ဖို့အတွက်လှုပ်တာမျိုးဖြစ်တယ်လို့ PNFC ဥက္ကဋ္ဌကပြောပါတယ်ဒါနဲ့ပတ်သက်ပြီးသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်အမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌဖြစ်သူခွန်မြင့်ထွန်းရဲ့နာမည်နဲ့အကောက်တူတွင်ဖွင့်ပြီးလူမှုကွန်ရက်စာမျက်နှာ Facebook ပေါ်မှာအမုန်းစကားဖြန့်ဝေနေတယ်လို့ Facebook နေ့စဉ်တုံးဆွဲနေတဲ့ပို့လူငယ်တွေကပြောရတယ်။အမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကတော့ဒါဟာတော်လှန်ရေးကိုပုံပြအောင်လုပ်တာလို့အခုလိုပြောရတယ်။ဒီလိုမျိုးလုပ်တာတွေကတော့တော်လှန်ရေးကိုပုံပြဖို့အတွက်တော်လှန်ရေးမှာပိုးတွေပါဝင်ဆင်းနေနေတဲ့အပေါ်မှာမကျေနပ်တဲ့အင်အားစုတွေအဲ့ဒီမှာအထူးသဖြင့်ပေါ့လေကျွန်တော်တို့ဒီစစ်တပ်မှာကစစ်တပ်စစ်ကြီးဝါရပြန့်ချီဌာနတွေရှိတော့အဲ့ဌာနတွေရဲ့လက်အောက်ကဌာနကွယ်မျိုးမျိုးကလည်းပဲဒီလိုမျိုးလုံရက်တွေကိုကျွန်တော်တို့တွေမဟုတ်ပါဘူးအခြားသောနေရာတွေမှာလည်းစနစ်တကျလုံနေမှာဖြစ်ပါတယ်ဒါကတော့ဒေါ်လာကြီးပုံပြအောင်လုံနေတာပါဗျာဆရာဖေဖော်ဝါရီလ19ရက်နေ့ကပေါ်ပေါက်လာတဲ့ခွန်မြင့်ထွန်းအကောင့်သူကနေမဟုတ်မှန်နိုင်ငံရေးတင်းတွေနှိစင်တင်ဆက်လို့ရှိပြီးမတ်ချက်ကွန်မက်ပေးသူတွေကိုလည်းအပြန်အလှန်ဆဲဆိုကမုန်းစကားဖြန့်ဝေနေတာဖြစ်ပါတယ်။ခွန်မြင့်ထွန်းရဲ့ကိုပိုင်ကောက်မှာအင်္ဂလိပ်စာလုံးပေါင်းခွန်မြင့်ထွန်းဆိုပြီးဖွင့်လင်းထားပေမဲ့လည်းအကောက်တူမှာတော့ခွန်မြင့်ထွန်းဆိုပြီးစာလုံးပေါင်းပြောင်းထားတာကိုတွေ့ရပါတယ်။ဒါပြင် PNFC ဥက္ကဋ္ဌရဲ့အကောက်စစ်မှာမတ်ချက်ကောက်ပေးသူတွေကိုပဲဖြစ်ဖြစ်မတ်ချက်ဆိုးပေးတဲ့အကောက်တွေကိုပဲဖြစ်ဖြစ်ဒါပြင် PNFC ဥက္ကဋ္ဌရဲ့အကောက်စစ်မှာမတ်ချက်အကောက်ပေးတဲ့အကောက်တွေကိုပဲဖြစ်ဖြစ်မတ်ချက်ဆိုးပေးတဲ့အကောက်တွေကိုပဲဖြစ်ဖြစ်မတ်ချက်ပြန်ပေးလို့မရှိတော့လဲအကောင့်တူမှာတော့အပြန်အလှန်မတ်ချက်တွေပေးပြီးဆဲဆိုထားတယ်လို့ PNFC ဥက္ကဋ္ဌကပြောပါတယ်ပြည်သူလူထုနဲ့ကျွန်တော်တို့ရဲ့အကြမ်းပါလဲပဲဒီလိုတတ်ရှုတိုင်းဖြိုခွဲတာတွေဒါပုံမှားရိုက်ပြီးတော့မှလုပ်နေတာတွေဒါတွေဒါတွေအပေါ်မှာတော့ရန်သူဘက်ကတော့ကျွန်တော်တို့ရန်သူလို့ရန်သူအနေနဲ့တတ်မှတ်ထားတဲ့လူဟို sorry ပါကျွန်တော်ဒါကတော့ကျွန်တော်တို့ဒီဆရာနာရှင်စနစ်ကိုဆရာနာရှင်နဲ့အပေါင်းပါတွေပေါ့လေအပေါင်းပါတွေကတော့ဒီလောက်ရက်ဒီကိုသူတို့ကလည်းဒါနေ့မှညမှဆင်းရဲကြောက်တာတော့လုံးနေလုံးမှာပါပဲကျွန်တော်တို့ကတော့ဒီလိုလုံးနေပုံမှာလိုက်ပြီးတော့ပေါ့လေဖြည့်ရှင်းနေဖို့လုံးနေဖို့လေကျွန်တော်တို့ဟိုအချိန်မရှိပါဘူးဒါပိုးပြည်သူတွေကလည်းကျွန်တော်တို့ကဒီလိုလူမျိုးမဟုတ်ဘူးဆိုတာကိုလည်းသူတို့သိပြီးသားဖြစ်ပါဒါပြင်ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကပြည်သူတွေရဲ့ယာရီကိုမိရှုဖျက်ဆီးခဲ့တယ်ဆိုတဲ့ထုတ်ပြန်စာအတုကိုလည်းမတ်လ23ရက်နေ့မှာစစ်ကောင်စီကိုထောက်ခံတဲ့စစ်လော်ဘီတွေက Telegram Channel တွေကနေသတင်းဖြန့်ဝေခဲ့ကြပါတယ်။ဩဒေတာတွေဖြစ်တဲ့ရှမ်းပြည်နယ်တောင်ပိုင်းကမြို့နယ်တွေဖြစ်တဲ့စီဆိုင်ဟိုပုံးပင်လောင်းဒေတာဖက်တွေမှာစစ်ကောင်စီတပ်ပို့ပြည်သူစစ်ဖွဲ့ PNA ပူးပေါင်းတပ်တွေနဲ့ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့အကြားခုနှစ်ဇန်နဝါရီလကစပြီးတိုက်ပွဲတွေဖြစ်ပွားလာနေတာဖြစ်ပါတယ်။ပြည်내မှာအခုနှစ်တကြံပွဲတော့ကိုစီကားတိုက်မြိုက်စွာကျင်းပဖို့စစ်ကောင်စီကစီစဉ်နေပါတယ်။ဒေသခံတွေနဲ့ပြည်သူတွေကဘလို့မြင်ကြသလဲဆိုတာကိုတော့တန်လွင်ထိုင်းသတင်းဌာနကအေမီဇန်ကသတင်းပေးပို့ထားပါတယ်။မူမီနေမှာလာမဲ့ဧပြီလတွင်ကြာရောက်မဲ့မြမယူရတကြံပွဲတော်ကိုစီကားတိုက်မြိတ်စွာကျင်းပသွားမယ်လို့စစ်ကောင်စီကမူမီနေဝန်ကြီးချုပ်ဦးအောင်ကြည်သိန်းကပြောပါတယ်။ပြီးခဲ့တဲ့မတ်လ23ရက်နေ့ကမွန်ပြည်နယ်မော်လမြိုင်မြို့ရှိပြည်နယ်ဆိုးရရုံမှာကျင်းပပြုလုပ်ခဲ့တဲ့ကြံပွဲတော်ကျင်းပရေးလုပ်ငန်းညီနိုင်အစည်းအဝေးမှာပြောဆိုခဲ့တာပါ။အဲ့ဒီအစည်းအဝေးမှာမွန်ပြည်နယ်တွင်ကြံပွဲတော်ကိုအနှစ်သာရရှိရှိနဲ့စီကားတိုက်မြိတ်စွာလှုပ်ဆောင်ဖို့ကဏ္ဍ၌ကြိုတင်ဆောင်ရွက်ရမယ့်ကိစ္စရပ်တွေနဲ့စီစဉ်တွေကိုစနစ်တကျရေးဆွဲဖို့စစ်ကောင်စီကဝန်ကြီးချုပ်ကညွှန်ကြားခဲ့တာပါ။ဒေသခံတို့ကတော့စစ်ကောင်စီကမနစ်ကလည်းကြံပွဲတော်စီကားအောင်လှုပ်ဆောင်မယ်လို့ပြောပေမဲ့စီကားမှုမရှိခဲ့သလိုဒီနှစ်မှာလည်းဒေသခံတွေအနေနဲ့စိတ်ဝင်စားမှုမရှိတာကြောင့်စီကားဖို့မဖြစ်နိုင်ဘူးလို့ပြောပါတယ်။မနစ်ကလည်းသူတို့စီအောင်လုပ်မလို့တော့ပြောတာပဲအဲ့လိုမျိုးတကယ်မရှိမှမရှိတာ။ဒီမျိုးတွေမှလေဟိုတကြံဒီဒီရောင်းနေစနေဒီတူတူပေါ်ရောင်းနေစနေဆိုအကောင့်ကျန်တာမနစ်ကရောတနစ်ကရောပေါ့။ပြီးရတဲ့ကြံပြီးတဲ့ဒီမှာအဲ့ဒီဆိုင်နေတာဒီတိုင်းပဲချိန်ထားတာတို့မကင်းနိုင်ဘူးလို့တော့ထင်တာပဲဟိုညီမတို့ကြီးကြတော့လေစိတ်ဝင်စားအောင်ပေါ့ပထင်ဒီပါရီကလေအဲ့လိုမျိုးပေါ့ဟိုအရင်နဲ့မတူဘူးလေကိုမစိတ်ကအေးစတဲ့မှမရှိတာဘာလို့ဒီလဲအဲ့လိုပဲတွေးပြီးမှလို့ထင်တာစစ်ကောင်စီဟာပြီးခဲ့တဲ့နှစ်ကလည်းတကြံပွဲတော်စီကားသမိတ်စွာကျင်းပနိုင်ဖို့အတွက်ဆိုပြီးလုပ်ငန်းရှင်တွေနဲ့ကုမ္ပဏီတွေကိုခေါ်ယူကမဖြစ်မနေမန်းနဲ့ဆောက်လုပ်ခိုင်းတာနဲ့
ဝေကြီးလူကန်တာတွေပြုလုပ်ခဲ့တာပါစစ်ကောင်စီရဲ့ပြီးအားကြောင့်ပြီးခဲ့တဲ့နှစ်ကမင်းနဲ့တချို့ရှိခဲ့ပြီးမဲ့တွားရောက်ရေးစကားသူမရှိသလောက်နေပါတဲ့အတွက်စစ်ကောင်စီလက်အောက်ခံဝန်ထမ်းတချို့ကိုအပြင်ဝတ်စုံတွေနဲ့မဖြစ်မနေလာခိုင်းကစီကားတဲ့ပုံစံဖန်နှီးခဲ့တာပါအလားတူနေပြီးတော့ရန်ကုန်ပါဝင်တိုင်းနယ်ပြည်နယ်တချို့မှာတကြံပွဲတော်စီကားသမိတ်စွာကျင်းပဖို့စစ်ကောင်စီဘက်ကညွှန်ကြားလာရှိနေပြီးတကြံမင်းနဲ့တွေဆောက်လုပ်နိုင်တယ်လို့အသိပေးကြေညာထားပါတယ်မွန်ပြည်နယ်မှာကြံပွဲတော်ရောက်တိုင်းထိုင်းနိုင်ငံအပါဝင်ပြည်ပနိုင်ငံတွေမှာသွားရောက်အလုပ်လုပ်ကြနေတဲ့လူငယ်တွေဟာနေရက်ပြန်ပြီးပါဝင်ဆင်နွှဲတာတွေရှိပေမဲ့စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေကြောင့်ပြန်လာမဲ့သူမရှိကြဘူးလို့ရွှေပြောင်းလူသမားတွေထံကနေသိရပါဗျ။စစ်ကောင်စီရဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာမျောပါမသွားပဲလှုပ်ရှားရှိတာကိုပြက်ပြက်သားသားလှုပ်ဆောင်ကြဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တမရဒူဝါလက်ရှိလက်ကတိုက်တွန်းပြောဆိုလိုက်ပါရယ်။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ထားပါရယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့တဆန်မြေဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာ NUG ရဲ့တမန်တော်ဒူဝါလရှိလာကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။အချမ်းဘက်စစ်ကောင်စီကထုတ်သွင်းတဲ့နိုင်ငံရေးဝက်ဖဲတွေနောက်မှာမျောမသွားပဲကျွန်တော်တို့အနေနဲ့ကောက်ပင်ရိကလီတလို့တိကနေဖြတ်ချရမယ်တံပြန်မှုတွေကိုအမျောမြင်ရှိရှိပြက်ပြက်တတလုပ်ဖို့ပဲဖြစ်ပါတယ်။အကြံပေးစစ်ကောင်စီဟာစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးလုံနေတဲ့ကိစ္စတွေမှာလည်းစစ်ရေးကိစ္စတွေနိုင်ငံရေးကိစ္စတွေရောပြီးခြေလမ်းစတင်နေတာတွေ့ရပါတယ်။ဒါကြောင့်ဒီကိစ္စကိုတံပြန်တော်လှန်တဲ့အခါမှာနိုင်ငံရေးအရာလုံဆောင်ရမှသူရှိတယ်လို့စစ်ရေးအရာလုံဆောင်ရမှသူလည်းရှိကောင်းရှိနိုင်ပါတယ်။ NUG နဲ့တိုင်းသားမဟာမိတ်အဖွဲ့အစည်းအားလုံးဟာလနဲ့ကင်တော်လိုင်းရင်းနဲ့လူလူတိုက်ပွဲကိုပေါင်းဆက်ပြီးဆရာနာရှင်စနစ်ချုပ်ညွေရေးကိုစူးစမ်းတဲ့နေရာမှာခုခံတော်လှန်မှုအစင်းနောက်နဲ့တင်းတင်းနေလို့မရပဲစစ်ရေးရလက်ထွက်အောင်လှုပ်ဆောင်မှုအထူးလိုအပ်တယ်လို့ NUG ရဲ့သမ္မတကပြောပါရယ်တစ်ဖက်မှာတော့ຫນွေဦးတော်လှန်ရေးကာလအတွင်းမှာတွေ့ရတဲ့ခုခံတော်လှန်စစ်တိုက်ပွဲတွေနဲ့တိုင်းသာလူမျိုးရေးတိုက်ပွဲတွေကိုခြုံကြည့်မယ်ဆိုရင်စစ်ရေးရလက်နဲ့တော်လှန်ရေးရလက်တွေထပ်တူကြတဲ့တိုက်ပွဲတွေရှိတယ်လို့ဒူဝါလရှိလာကဆိုပါရယ်စနေတကြကြိုတင်ပြင်ဆင်မှုနဲ့ဘ ਹੁ ကုကဲမှုကောင်းမွန်တဲ့ဒေသတွေမှာတော့တော်လန်ရေးရလက်ကောင်းကိုတွေ့မြင်ခဲ့ရတယ်လို့စစ်ရေးရလက်ကောင်းကိုလည်းထက်တူထမ်းမြတ်တွေ့ရတယ်လို့ NUG ရဲ့သမ္မတကပြောပါရယ်။ဒါကြောင့်စစ်ရေးကိုစစ်ရေးလို့ပြည်ပြည်ပြင်စဉ်းစားလှုပ်ဆောင်ဖို့လိုတယ်လို့ NUG ရဲ့သမ္မတဒူဝါလရှိလာကဆိုပါရယ်။ဒီလိုလှုပ်ဆောင်ရမှာလဲပြည်သူလူထုကိုထိခိုက်စေမဲ့ဘေးထွက်ဆိုးကျိုးကိုကြိုတင်တွက်ဆထားဖို့လိုအပ်တဲ့အပြင်စစ်ရေးနိုင်ငံရေးတတိရှိဖို့လည်းလိုတယ်လို့NUG ရဲ့သမ္မတကပြောပါတယ်ကျွန်တော်တို့ဟာအကြံဖက်စစ်ကောင်စီကိုအနာပေးလို့လုံးဝမရဘူးလို့ပြောချင်ပါတယ်အခုဆိုရင်စစ်ကောင်စီကအနာတောင်းဖို့ကြိုးစားနေတဲ့ကိစ္စတွေကိုတွေ့မြင်ရပါတယ်ကျွန်တော်တို့ဟာတန်ပူဆုံးနာလာနှက်ရမယ်လို့ပြောချင်ပါတယ်ခုဆိုရင်နှွေးတော်လန်ကြီးရဲ့ခုတ်ခံတော်လန်စစ်ဖလိုက်တွေနဲ့တိုင်းဒါလူမျိုးမတော်လန်ရေးလိုက်တွေဟာဒါရက်ချက်ကျိုးတွေထားနေတဲ့အချိန်တွေကိုရောက်ပြီဖြစ်ပါတယ်။နွေဦးတော်လန်ရေးနဲ့ပိုင်းသားလူမျိုးမတော်လန်ရေးတွေဟာတသားဒီတထက်ဒီဖြစ်လာတာကိုတွေ့မြင်ရပါတယ်။ဒါဟာကျွန်တော်တို့အားလုံးရဲ့ယုံချီပဲဖြစ်ပါတယ်။ဒီလိုအချိန်တွေမျိုးမှာကျွန်တော်တို့ဟာနိုင်ငံရေးတရီလက်လွတ်ပြောဆိုလှုပ်ဆောင်တာမျိုးတွေကိုတရီထားရှောင်ကျဉ်ဖို့လိုပါတယ်ဒါအပြင်အနာဂတ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်တည်ဆောက်ရေးအတွက်အရေးကြီးတဲ့အခြေခံအုတ်မြစ်တွေကိုခိုင်ခိုင်မာမာတည်ဆောက်ထားဖို့နဲ့တော်လှန်ရေးအလို့ကာလရောက်မှတည်ဆောက်ရေးအတွက်ဆိုင်းမင်းတာမျိုးမဖြစ်စေဘဲအခုကတည်းကကိုစီကြိုတင်တည်ဆောက်ဖြစ်တင်ထားဖို့အလေးနဲ့တိုက်တွန်းတယ်လို့ NUG ရဲ့သမ္မတဒူဝါလရှိလာကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။